လေးတွေရဲ့ပညာရေးမှာကွန်ကြီးထောက်ပံ့မှုနဲ့တေးအကူအညီပေးရမှာအသုံးပြုဖို့အတွက်ဗိုလ်ချုပ်အောင်ဆန်းနဲ့လူထုကောင်းဆောင်ဒေါက်အောင်ဆန်းစုကြည်ရဲ့ရုပ်ပုံတွေကိုအမှတ်တရအဖြစ်ရောင်းချပြီးဗီဂျီသွေးကွန်ကြီးရေးအဖွဲ့ကရန်မုံဝင်ရှာနေကြတာဖြစ်ပါတယ်။တစ်ခါတော့ကျွန်တော်တို့ဒီဗိုလ်ချုပ်အောင်ဆန်းနဲ့ပတ်သက်တဲ့အမှတ်ရပစ္စည်းတွေကိုလူထုကြားထဲမှာကျွန်တော်များများပြန့်နေစေခြင်းနဲ့အဲနောက်တစ်ချက်ကတော့ရရှိလာတဲ့ဒီလိုမျိုးကျွန်တော်ရရှိလာတဲ့အကျိုးအမြတ်တွေကိုကျွန်တော်ဒီသွေးကွန်ကြီးပေးဒီမှာကျွန်တော်တို့အသုံးပြုသွားမယ်။ပြီးတဲ့အခါမှာပညာဒါနဖြစ်တဲ့ကျွန်တော်လမ်းဘေးကလေးငယ်လေးတွေကျွန်တော်စာသင်ကြားပေးလာတော့ကွန်ပျူတာသင်တန်းတွေကျွန်တော်သင်ကြားပေးလာတော့စတဲ့အသက်မွေးကြောင်းပညာမှာကျွန်တော်သင်ကြားပေးလာတော့အဲ့လိုနေရာတွေမှာကျွန်တော်တို့ကရရှိလာတဲ့အမြတ်အားလုံးကိုဟိုထက်ဝင်အသုံးပြုသွားမှာဖြစ်ပါတယ်။ကိုညီညီဦးဆောင်တဲ့ BG သွေးကွန်ကြီးအဖွဲ့ဟာရန်ကုန်မြို့လှဲတမ်းမိပိုင်မှာနိုဝင်ဘာလ14ရက်နေ့ကရောင်းချခဲ့ကြတာပါ BG သွေးကွန်ကြီးပေးရေးအဖွဲ့အနေနဲ့နိုဝင်ဘာလ13ရက်နေ့ကလည်းနေအခြေချုပ်ကနေပြန်လည်လွှမ်းမြောက်လာတဲ့လူထုကောင်းဆောင်ဒေါအောင်ဆန်းစုကြည်ရဲ့တနည်းပြထိမ့်မှန်းနဲ့ BG သွေးကွန်ကြီးအဖွဲ့ရဲ့တနည်းပြထိမ့်မှန်းဖြစ်စေယုံတွေမှာလိုက်လံပြီးသွေးလူလန်းခဲ့ကြတယ်လို့လည်းသိရပါဗျာကျွန်တော်တို့ဒီတကန်းနှင်းမြို့နယ်ဆက်ပြားစေယုံကိုကျွန်တော်တို့ပို့ပြီးတော့ကျွန်တော်တို့လူလန်းပေးပါတယ်နေ့စဉ်လည်းလုံးနေတာဖြစ်တဲ့အတွက်အခုဆိုရင်လည်းကျွန်တော်တို့အမေတော်ဆန်းစုကြည်ရဲ့တနည်းပြပြမြောက်ချင်းအထိတ်မဲ့ပေါ့နော်ကျွန်တော်တို့ BG နဲ့တနည်းပြပေါ့အဲ့ဒီအတွက်နဲ့ကျွန်တော်တို့ဒီစနစ်73 74မှာကျွန်တော်တို့ဆံမြဆေးရုံနဲ့တကွာပေါ့နော်ရန်ကုန်ပြည်သူဆေးရုံကြီးစားတဲ့ဆေးရုံလေးမှာကျွန်တော်သွေးအဖွဲ့သွေးအဖွဲ့တွေကိုကွန်ရက်အဖွဲ့ပြုပြီးတော့ကျွန်တော်တို့သွေးလည်းကျွန်တော်လူတန်းနေပါတယ်ဒါအပြင် NLD ပါတီအနေနဲ့မှတ်ပုံတင်နေဖြစ်စီမတင်နေဖြစ်စီဒေါအောင်ဆန်းစုကြည်ရဲ့သဘောထားပေါ်မှာ BG သွေးကွန်ကြီးအဖွဲ့ကထောက်ခံသွားမယ်လို့ဆိုပါတယ်ဟိုတော်တော်များများနေရာနဲ့သွားတဲ့ခါမှာရောက်တဲ့နေရာတိုင်းမှာလည်းဟိုကျွန်တော်တို့ပြည်သူလူထုကတော်တော်မေးကြတယ်ဗျာမေစုမှတ်ပုံတင်ပါလားမေစုမှတ်ပုံနေငိုင်းပေးပါဒါမှအားလုံးကလွတ်လွတ်လပ်လပ်လှုံ့ဆော်လို့ရမယ်အဲပြီးတဲ့ခါမှာရုပ်ောက်ဘွဲကိုငိုင်းမှုတွေကစူးစမ်းပေးပါဆိုတဲ့ဟာတွေပြောလာတဲ့အခါမှာကျွန်တော်တို့ကတော့မေစုဆောင်ရွက်တမယအရာအားလုံးကိုကျွန်တော်တို့ထောက်ခံတယ်ကြိုးဆိုတယ်ဒီဒီမှတ်ပုံတင်ဖို့ကိုလည်းကျွန်တော်တို့ကကြိုးဆိုတယ်ထောက်ခံတဲ့အပြင်ကိုအကယ်၍ရုပ်ောက်ဘွဲသာဆက်ပြီးတော့ဝင်ခဲ့မယ်ဆိုရင်ကျွန်တော်တို့အတိုင်းသားမရှိထောက်ခံတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ပြည်သူလူထုကျွန်တော်တို့ပြောခဲ့တဲ့ပြည်သူလူထုရဲ့ကိုယ်စားအားလုံးတွေလည်းကျွန်တော်ပြောချင်ပါတယ်ခင်ဗျာကိုညီညီဦးဆောင်တဲ့ BG သွေးကွန်ကြီးပေးရေးဖွဲ့ဟာကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်ကိုကိုကြီးတို့ရဲ့တိုက်တွန်းမှုကြောင့်2006ခုနှစ်မှာစတင်ခဲ့ပြီးပြီ BG ဆိုတဲ့နာမည်ကိုပြီးခဲ့တဲ့2010ခုနှစ်နိုဝင်ဘာလ13ရက်နေ့ကလူထုကောင်းဆောင်ဒေါအောင်ဆန်းစုကြည်အတွက်ရည်စူးသွေးလူရွာကစပြီးပြည်သူတွေရဲ့ထောက်ခံမှုနဲ့အမည်တွင်ခဲ့တာဖြစ်ပါတယ်ခင်ဗျာ